အသက်30ကျော်လာပြီဆိုတော့ရုပ်ရည်ကြည့်ပြီးအစင်လေးတွေနဲ့ပဲရှာကြွေတော့မယ်။ကိုကဥဆောင်နိုင်ပြီ၊ရှာကြွေးနိုင်ပြီဆိုတော့အစင်နာနိုင်ပဲကြွေးမယ်။လက်ရှိအချိန်မှာအသက်ကွဲနေပါတယ်ဆိုပြီးထုတ်ပြောလာတဲ့တရုတ်ဆောင်ချူလီ။တရုတ်ဆောင်ချူလီကတော့ MTV4 ဇလန်တွဲတွေကနေတဆင့်ပြည်သက်တွေသိရှိလာပြီးတော့အောင်မြင်မှုတနည်းအားကိုအခိုင်အမာရရှိထားသူလေးဖြစ်ပါတယ်။ပန်းနုသွေးစကားမှာခေါင်းဆောင်မင်းသမီးအဖြစ်ပါဝင်လာခဲ့ရပြီးတော့တနိုင်ငံလုံးအတိုင်းအတာချိပောက်ရောက်ခဲ့ပြီးအောင်မြင်မှုတရဖူစောင်းနိုင်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ဇလန်ကျော်လောကကိုစတင်ခဲ့ချိန်မှာချူလီကအဓိကခေါင်းဆောင်မင်းသမီးနေရာကပဲပါဝင်တရုတ်ဆောင်ရိုက်ကူးခဲ့ပြီးတော့ဇလန်ကျော်တိုင်းမှာအောင်မြင်မှုရရှိခဲ့တယ်လို့ပရိသတ်အပိမှုလည်းခိုင်မာရရှိထားသူဖြစ်ပါတယ်။တရုတ်ဆောင်ချူလီဟာအခုဆိုရင်ဇလန်ကျော်ရဲ့အပြင်ရုပ်ရှင်စကားကြီးတွေကိုလည်းဝိုင်းရင်တရုတ်ဆောင်နေနဲ့တွဲပြီးတော့ရိုက်ကူးရတာကြောင့်ပို့ပြီးတော့နာမည်ရလာခဲ့ပြီးဖြစ်ပါတယ်။ချူလီဟာအသက်30ကျော်နေပြီဖြစ်ပေမယ့်အခုအချိန်ထိအင်အားကျအခြင်းမရှိသေးသလိုလက်ရှိအချိန်မှာလည်းအချိန်ရင်းနဲ့ပတ်သက်ပြီးတော့ချူလီကအသေးကွဲနေပါတယ်ဆိုပြီးအင်တာဗျူးမှာပြောခဲ့ပါတယ်။ချူလီကအခုဆိုရင်အနုပညာလမ်းကြောင်းမှာကြော်ညာရိုက်ကူတာတွေပွဲတက်တာတွေကအစကြက်တိုက်လောက်ကင်နေရတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့အင်တာဗျူးတစ်ခုမှာတရုတ်ဆောင်ချူလီကအသက်30ကျော်လာပြီဆိုတော့ရုပ်ရည်ကြည့်ပြီးအစင်လေးတွေနဲ့ပဲရှာကြွဲတော့မယ်။ကိုကဥဆောင်နိုင်ပြီ၊ရှာကြွေးနိုင်ပြီဆိုတော့စင်နာပဲကြွဲမယ်။လက်ရှိအချိန်မှာအသေးကွဲနေပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ကဲပရိသတ်ကြီးတို့ရေတရုတ်ဆောင်ချူလီကလက်ရှိအချိန်မှာအသေးကွဲနေတာဖြစ်လို့ချူလီအတွက်အားပေးစကားလေးတစ်ခွန်းလောက်ပြောခဲ့ပြီးကြပါအောင်ရှင်။